ကျေအားလုံးမင်္ဂလာပါ MITTC Official YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော်မယ့်သတင်းစာကတော့ Microsoft Excel 2019အထက်မှာပေါ့နော်အခြေခံအသုံးပြုနည်းသတင်းစာနံပါတ်6ကိုနေပြီးတော့ဒီဗီဒီယိုသတင်းစာဖိုင်လေးအထက်မှာရှင်းပြပေးတော်မှာဖြစ်ပါတယ်ဒီဗီဒီယိုသတင်းစာဖိုင်ကိုမစားတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel MITTC Official YouTube Channel ကို Subscribe မလုပ်အပ်သေးဘူးဆိုရင် Subscribe လင်းအရင်လှူထားပေးဖို့တောင်းဆိုပါတယ်ဒီ YouTube Channel ကတင်ပေးနေတဲ့သတင်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မဲ့ဆိုရင်တခြားသောတငယ်ချင်းတွေအတွက် like and share လေးဖြင့်မျှဝေပေးပါဦးခင်ဗျာ။ကြည့်တာဆိုရင်တော့အခုကျွန်တော်တို့က Microsoft Excel ကိုဖွင့်လိုက်မှာပေါ့နော်။ Microsoft Excel ကိုဖွင့်လိုက်တဲ့အခါမှာကျွန်တော်တို့ကဒီဒီနေရာလေးမှာပေါ့နော်။ကျွန်တော်တို့ပထမဆုံးမလုပ်မလဲဆိုတော့အလုပ်တစ်ခုစလုပ်တော့မယ်ဆိုရင်တော့ဒီ page setup မှာကျွန်တော်တို့ setting ချိန်ပေးရမှာဖြစ်ပါတယ်။ဒီ setting ချိန်တဲ့အခါမှာကြတော့ margin ထင်းမှာတော့မယ် margin ထင်းမှာမင်းမင်းလိုချင်တဲ့ size ပေါ့နော်ကိုက A4 size လိုချင်တာလားသူမဟုတ်ဒီဘေးဘက်ကနေပြီးတော့ဘလောက်ထားမလဲညာဘက်မှာဘလောက်ထားမလဲအပေါ်မှာဘလောက်ထားမလဲ button မှာဘလောက်ထားမလဲဥပမာကျွန်တော်တို့ကနေပြီးတော့ဒီနေရာမှာ dilemma ထားမယ်ပေါ့နော် dilemma ထားမယ်ဆိုရင်သူ့ကို dilemma left မှာ dilemma ရွေးရိုက်ထည့်ပေါ့နော် left မှာ left မှာ dilemma 1 လို့ရိုက်ထည့်ပြီးရင် copy ကိုပြန် control v button မှာ control v ရမယ် right မှာလည်း control v ရလိုက်မှာပေါ့နော်နောက်ပြီးတော့ header မှာဘယ်လောက်ထားမလဲ footer မှာဘယ်လောက်ထားမလဲပေါ့နော်ဒီလိုမျိုးတွေလေကျွန်တော်တို့တွေပြင်ပေးလို့ရတယ်ပြီးရင်ကျွန်တော်တို့က center on page ထားလို့ရတယ် horizontally ဆိုရင် down light ထားမယ်ပေါ့ vertically အလျားလိုက်ထားမယ်ပေါ့နော် center on page မှာကိုရိုက်လိုက်တဲ့စာအလျ center မှာကိုကတည့်တည့်ကြီးကြီးပေါ့နော်ကိုစားရိုက်လိုက်တဲ့ဟာလေးကပေါ့နော်အလေးစင်တာမှာရောက်စေချင်တဲ့ဆိုရင်align ဒီ horizontally vertically ကိုရွေးထားပေးရမှာဖြစ်ပါတယ်နော်ပြီးရင် header footer အနေနဲ့ header footer မှာကိုက partition လဲ header footer မှာကိုထည့်ရှင်တဲ့ဟာလေးတွေကိုဒီနေရာမှာရိုက်ထည့်ထားပေးလို့ရတယ်ကျွန်တော်တို့ကဒီမှာ header မှာဆိုရင်ဒီစာရွက်ထည့်မှာ Microsoft Excel 2019ရဲ့မြန်မာ lesson ရဲ့နောက်ပြီးတော့ comma ကိုဘူကျော်ဝင်းကောမ MITTC ဆိုပြီးတော့ရိုက်ထည့်ထားလို့ရှိရင်သူကဒီမှာရိုက်ထည့်ထားတဲ့အတွက်ပေါ့နော် control p ပိန်ထုတ်တဲ့အခါကျတော့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်ကျွန်တော်ကအဲ့လိုမျိုးမဟုတ်ဘူး Microsoft Excel 2019မြန်မာ lesson အစားမြန်မာ tutorial ထည့်ရှင်နေဆိုရင်ဘယ်လိုထည့်လို့ရလဲပြန်ကြည့်ပါမယ် page setup ကိုတော့မယ် page setup မှာ header footer ထည့်တော့မယ် Microsoft ဒီနေရာလေးမှာကျွန်တော်ကပြင်ပြင်ရင်တာပေါ့နော်ပြင်ပြင်ရင်တဲ့ဆိုရင်ဒီနေရာမှာပြင်လို့ရသလားပေါ့နော်ကျွန်တော်နောက်ထပ်တစ်ခုကဒီနေရာမှာ तू ကကိုပြင်ထားတဲ့ဟာကိုပေါ်ပြပေးတာပေါ့နော်အဲ့လိုမျိုးမဟုတ်ပင်နဲ့ကျွန်တော်တို့ကနေပြီးတော့ custom header လုပ်ရှင်တယ် custom header ဆိုရင်ဒီနေရာလေးမှာ lesson နေရာမှာ tutorial ပေါ့နော် tutorial tutorial မြန်မာ tutorial လို့ထည့်ရှင်တယ်ပြီးရင် okay နိုင်မယ်ဒါဆိုရင်တော့မြန်မာ tutorial လို့ပေါ်တော့မှာဖြစ်ပါတယ် okay နိုင်လိုက် control p နိုင်လိုက်လို့ရှိရင်မြန် Microsoft Excel 2019မြန်မာ tutorial ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က page setup မှာကိုဝင်ပြင်ရှင်တဲ့ဟာလေးပြင်လို့ရတယ်ဘာပြင်လို့ရလဲဆိုတော့ page ပြင်လို့ရတယ် page ကကျွန်တော်တို့ကနေပြီးတော့အလျားလိုက်လား down လိုက်လား down လိုက်ဆိုရင် portrait အလျားလိုက်ဆိုရင် landscapeNo scaling မှာ adjust to 100% ထားမယ် scale ကိုသူမဟုတ် 50% 90% ထားမယ်ပေါ့နော်အဲ့လိုမျိုးထားလို့ရတယ် fit to ကအပြည့်ပေါ့နော်အဲ့လိုမျိုး fit to လုံးမလားပေါ့နော် fit to ပြီးရင်တော့ paper size မှာကြတော့ကိုက A4 နဲ့သုံးမလား A5 နဲ့သုံးမလား A3 နဲ့သုံးမလား statement လားဒါမျိုးတွေရွေးပေးလို့ရတယ်print quality မှာ 600 dpi ဆိုတော့သူက default ပေးထားတဲ့ဟာပေါ့နော် first page number က auto အနေနဲ့သူကပေးထားပါတယ်အဲ့နေရာမှာကိုကနောက်ထပ်ထပ်ပြင်ခြင်းသေးတယ်ကျွန်တော်တို့ကနေပြီးတော့ print ထုတ်တဲ့အခါမှာ auto အဆင်ပြေအောင်ဆိုရင်တော့ဒီနေရာမှာ print setting မှာဝင်ပြင်ပေးရမှာဖြစ်ပါတယ် print setting မှာကျွန်တော်တို့ကဒီဘက်မှာပါတခါလေးပြင်ပေးလို့ရတယ်ပေါ့နော်ပြီးရင် page setup ကိုတော့ပါမယ်ကျွန်တော်တို့ဒီ page setup ကြတော့ print မထုတ်ခင်မှာလေ page setup ဝင်ရှင်ပေးလို့ရတယ်ပေါ့နော် page setup ပြီးရင် print ကိုတော့ print ကိုတော့ပြီးတော့ print နှိပ်ရှင်နေဆိုရင် print ထုတ်ရှင်နေဆိုရင် print ကို
ဒီ print ကိုတော်ပေးရမှာပေါ့နော်နောက်တစ်ခုက margin margin ကလည်းကျွန်တော်ခုနရှင်းပြထားတဲ့အတိုင်းပေါ့နော် footer ရှိမယ် header ရှိမယ် header header အကွာဝေးကိုဘယ်လောက်ထားမလဲနော် footer အကွာဝေးကိုဘယ်လောက်ထားမလဲဥပမာဒီမှာဆိုရင် point 3ထားတယ် point 3ထားတဲ့ဆိုရင်ဒီ header မြင်တွေ့နေရတာ point 3အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်က page setter ကိုတော်မယ် page setter ကိုကျွန်တော်တို့ကနေပြီးတော့အဲဒီ margin မှာအဲ margin မှာ dilemma ကျွန်တော်ထားမယ်နော်ပူတာမလေးတလဲမထားမယ်ဆိုရင်ဘယ်လိုဖြစ်လာမလဲ okay ကြည့်အောင်နော် control p နဲ့ကြည့်လိုက်ပါ control p နဲ့ကြည့်လိုက်တဲ့အခါမှာတလဲမဖြစ်သွားတဲ့အတွက်ဒီ header footer ကဒီစာသားထည့်ဖို့ရောက်သွားမှာအောက်ကိုရောက်သွားမှာဖြစ်ပါတယ်အဲ့ဒီကြောင့်မလို့ကျွန်တော်တို့ကနေပြီးတော့ဒီ page setter မှာ margin မှာကျွန်တော်တလဲမမထားဘဲနဲ့ point 3ထားခြင်းဖြစ်ပါတယ်နော် point 3ထားလို့ရှိရင်ကျွန်တော်တို့အတွက်နေရာလေးကကျန်နေမှာဖြစ်ပါတယ်ဒီနေရာလေးမှာဆိုရင်အဲဒီလိုအနေထားလေးပေါ့နော်အများဆုံးကျွန်တော်တို့ထားလို့ရတာ 0.5 ပေါ့ 0.5 ဆိုရင်ဒီစာရွက်ဘေးနာနဲ့ဒီစာနဲ့လက်မဝက်ခွာပြီးတော့ထားတယ်ပေါ့နော်အရန်ကြီးကတ်တော့လို့ရှိရင်ဒီလိုမျိုးပေါ့နော်နမူနာပြပေးမယ်အရန်ကြီးကတ်တော့တယ်ဆိုရင်ဥပမာပေါ့ 0.1 ဆိုပါတော့ 0.1 ဆိုရင်တော့အနာနဲ့နေပြီးတော့အရန်ကြီးကတ်တော့တဲ့အခါကျတော့သူက control p နေလိုက်တာနဲ့အရင်ကတ်တော့တဲ့အခါကျတော့ print ထုတ်တဲ့အခါနည်းနည်းဟိုအမတည်တမ်းမှုနဲ့ဖြစ်စေတာပေါ့နော်တခါတလေprint စာရွက်အနာအရင်ကတ်နေတဲ့အခါကျတော့ကျွန်တော်စာအုပ်ချုပ်ရတာအဆင်မပြေဘူးပေါ့နော်အဲ့လို့ဆိုရင်တခါတလေကျွန်တော်တို့ကစာအုပ်ချုပ်တဲ့အခါဘေးကနေချုပ်တာမဟုတ်ဘင်းနဲ့ဒီအပေါ်ကနေချုပ်တဲ့ဟာရှိတယ်အောက်ကနေချုပ်တဲ့ဟာရှိတယ်ညာဘက်ကနေချုပ်တဲ့ဟာရှိများသောအားဖြင့်ကတော့ဒီဘေးဘက်ကနေချုပ်တယ်အဲ့ခါမှကျွန်တော်ညာဘက်မှာလှန်လို့ရတာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့အပေါ်ကိုလှန်တဲ့လူလေးရှိတယ်ပေါ့နော်အပေါ်ကိုစာရွက်လှန်ကျင်တယ်ဆိုရင်တော့ဒီအဲ Microsoft Edge 2016 Myanmar Tutorial ဆိုတဲ့ဒီ header ကိုကျွန်တော်တို့ကနေပြီးတော့အနေဘယ်လောက်ထားပေးရမလဲဆိုတော့ page setter တော့ page setter တော့တဲ့အခါမှာဒီကနေပြီးတော့လေတော်လို့ရတယ်ဒီ print လုံးနေရတဲ့ကျွန်တော် page setter ထည့်ဝင်ပြင်လို့ရတယ် margin မှာကျွန်တော်ကနေပြီးတော့ 0.6 ဆိုရင်တော့ control c ယူပြီးမှอยู่มั้ย footer มา 0.6 โอเคได้มั้ยดีแล้วเนาะอนิเรทาเลยก็มีนตวยมาဖြစ်ပါไอ้ခါကျတော့ကျွန်တော်တို့อ่ะဒီအပေါ်မှာအဲဒီအပေါ်မှာ 0.6 လက်မဝဲကြော်တဲ့အခါကျတော့ကျွန်တော်စာအုပ်ချုပ်တဲ့အခါကျတော့အဆင်ပြေတာဗောနော်အဲ့လို့ဆိုရင်ကျွန်တော်တို့ဒီ header footer လေးနားနေတော့ပြီเนาะ page setter ပြင်တော့มั้ย page setter ပြင်တော့တဲ့အခါဒီကတော့ရန်လေးရသလိုဒီဘက်ကနေပြီးတော့ကျွန်တော်တို့ဒီဘက်မှာ page layout အဲ့မှာ page setter ဆိုတာပါတယ်ပစ္စည်းတော့မှာအဓိက page ကိုနားလေထားဖို့လိုတယ် margin ကိုလည်းနားလေထားဖို့လိုတယ် margin မှာနားမလေတာရှိတာတော့ဘာလို့ဆိုရင်ကျွန်တော်မေးလို့ရပါတယ် header footer လည်းနားလေထားဖို့လိုပါတယ်အခုနောက်ကျွန်တော်တို့က header footer print ကိုတော့ကြည့်လိုက် header footer ဆိုတာဒါလေးကိုခေါ်တာ header footer ဆိုတာဒီအောက်မှာပေါ့နော်ကဲဒါဆိုရင် header footer footer ပြင်ခြင်းနဲ့ဆိုရင်ဒီ custom footer ကိုလာပြင်လို့ရတယ်ဘာညာပေါ့နော်ကိုရိုက်ထည့်ချင်တာရိုက်တယ်အဲအခုလိုမျိုးဆိုရင်တော့စာမျက်နှာ50အထိပဲကျွန်တော်ကယူထားတယ်ပေါ့နော်အဲ sorry အဲစာမျက်နှာ50အထိပဲကျွန်တော်ကယူထားတယ်ဒီနေရာမှာစာမျက်နှာ50ဆိုပြီးတော့ပေါ်နေလိမ့်မယ်အကယ်၍ကိုကစာရွက်ကအများကြီးပေါ့နော်စာရွက်စာမျက်နှာ100အထိကိုကလုပ်ရှင်နေဆိုရင်ဟော page setter မှာနေပြီးတော့ကျွန်တော် header footer မှာ custom header မှာကျွန်တော်50အစား100ကိုရိုက်ထည့်လိုက်မယ်နော်100အဲ့လိုဆိုရင် okay နေမယ်အဲ control p နေလိုက်တဲ့အခါမှာကြတော့အဲဒီစာအုပ်ထည့်မှာစာမျက်နှာ100ပါတယ်အဲ့ဒီက number 1 page ဖြစ်တယ်နော်အဲ့လိုမျိုးတွေကျွန်တော်အသေးစိတ်တည်ထားဖို့လိုပါတယ်ကဲနောက်ထပ်တစ်ခုကကြတော့ page setter ကိုပြင်တော့မယ် page setter ပြင်တော့ပြီးတော့ header footer နဲ့ပတ်သက်ပြီးတော့နားမလည်တာရှိရင်လည်းကျွန်တော်မေးလို့ရပါတယ်အဲဒါဆိုရင်တော့နောက်ထပ်တစ်ခုက different old and even page different old and even page ဆိုတာကြတော့ကျွန်တော်တို့ကဒါဒီစာအုပ်ချုပ်တဲ့အခါမှာစာအုပ်ထုတ်တဲ့အခါမှာဆုံးအဲဒီအဲစာမျက်နှာပေါ့နော်မာကနန်းစာမျက်နှာဆုံးကနန်းမာကနန်းဝင်ကြတော့ old page လို့ခေါ်တယ်အဲဆုံးကနန်းပေါ့နော်2 4 6အဲ့လိုမျိုးဆုံးကနန်းကိုကြတော့ even page လို့ခေါ်တယ်ပေါ့နော်အဲ့ဒါလေးတွေကိုလေကျွန်တော်ခွဲထားမယ်ဆိုရင်တော့အမှန်ချေပေးရမယ်ပြီးရင်တော့ different first page အဲပထမ page နဲ့နေပြီးတော့ကျွန်တော်နေပြီးတော့ခွဲထားမယ်ဆိုရင်လေ different first page ကိုအမှန်ချေထားလိုက်ပေါ့နော်ပြီးရင်header footer ပြီးရင် sheet ကိုတော့ကြည့်လိုက် sheet မှာဆိုရင် rows to repeat at all sheet မှာအဲဒီမှာဆိုရင် print area လေးတွေတတ်မှတ်ပေးလို့ရတယ်ကျွန်တော်တို့က print area က
ဘလောက်ပဲယူမလဲပေါ့နော်ဒီလောက်ပဲယူမယ်ဆိုရင်ဒီလောက်ပဲယူမယ်ပေါ့နော်ဒါဆိုရင် print area တတ်မှတ်တဲ့နည်းလမ်းလေအရင်အရေးကြီးပါတယ် print area ကိုကျွန်တော်တို့ကဖြည့်ပြီးတော့တတ်မှတ်ပေးလို့ရတယ်အဲပြီးရင် rows to repeat at all ရယ် columns to repeat at left ရယ်ဆိုပြီးတော့ကျွန်တော်ကအဲ print ထုတ်တဲ့အခါမှာ print ထုတ်တဲ့အခါမှာပေါ့နော်အဲဘယ် row ကိုပြန်ကျွန်တော်တို့အဲ position လဲအပေါ်မှာပေါ့နော်နောက်ပြီးတော့ column ဆိုရင်လည်း column ပေါ့နော် columns to repeat at left ရယ်အဲဘယ်ဘက်မှာ position နဲ့ column အဲ့လိုမျိုးတွေကိုကျွန်တော်တို့အနေပြီးတော့အဲ print ထုတ်တဲ့အခါမှာလည်းဒါအရေးကြီးပါတယ်အဲ့လိုမျိုးတွေအကုန်လုံးပါဖို့လိုတာပေါ့နော်အဲ့ဒါလေးတွေကိုလည်းသိချာလင်းစမ်းကြည့်ပြီးတော့လုပ်ကြည့်ပါနော်ဒါလေးကလည်းအရင်အရေးကြီးတယ်လို့ထင်ပါတယ် print ထုတ်တဲ့အခါမှာပေါ့နော်ဒီ page setter ကိုကျွန်းချင်းချင်းနဲ့လေ့ထားဖို့လိုတယ်print title လို့ခေါ်တယ်သူကနော်အဲဒီ print title print title ကိုက print ထုတ်တိုင်းอ่ะအဲ့ဒါလေး position နဲ့ဆိုရင်ကျွန်တော်တို့ကနေပြီးတော့ selection မှတ်ပေးရတယ်ဥပမာကျွန်တော်တို့ကဒီဘက်ကိုလာမယ်ဒီဘက်ကိုလာပြီးတော့ဒါ print area ကတော့တတ်မှတ်ထားပြီဒါပေမဲ့ကျွန်တော်တို့က rows to repeat dot အပေါ်မှာ position နဲ့ row ဒီ row လားဒီ row ဆိုရင်ဒီ row ကိုတတ်မှတ်လိုက်ပါနော်နောက်ပြီးတော့ column print ထုတ်တဲ့အခါမှာ column ကိုတတ်မှတ်တဲ့အခါမှာဒီဘက်ကနေပြီးတော့ကျွန်တော်ဒီ column ကိုတတ်မှတ်ထားတယ်ဆိုရင်ဒီ column ပေါ့နော်သို့မဟုတ်ကျွန်တော်ကဒီ column တတ်မှတ်ထားတယ်ဆိုရင်ဒီ column သို့မဟုတ်ဒီနှစ်ခုကိုတတ်မှတ်လိုက်တယ်ဆိုရင်ဒီနှစ်ခုကိုသူကအဲ print ထုတ်တဲ့အခါမှာပါနေမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုက print ကိုတော့ကြည့်ရတော့ကြည့်တဲ့အခါမှာ gray line ကများသောအားဖြင့်ကတော့ဒီ gray line ကမပါဘူး print ထုတ်တဲ့အခါမှာပေါ့နော်အဲကိုဆွဲထားတဲ့ဒီဟိုဟာဇီယာခွဲပဲပါတယ်အဲ့လိုဆိုရင်ဒီ gray လေးတွေရော position နဲ့လား position နဲ့ဆိုရင်ကျွန်တော်တို့ gray ကိုအမှန်ရှိပေးနောက်ပြီးတော့ black and white လား black and white အဖြူမဲထုတ်မယ်ဆိုရင်အဖြူမဲကိုအမှန်ရှိပေးเนาะ draft quality ကတော့ကျွန်တော်ဒီအကျန်းပေါ့เนาะ quality အကျန်းဖြင့်အားဖြင့်ပေါ့เนาะအဲ့ဒါလေးကကျွန်တော်တို့အတွက်မလိုအပ်ဘူး row and column heading အဲ print ထုတ်တဲ့အခါမှာ row and column heading ထည့်စစ်ခြင်းသာပါအဲ column heading ကိုဒီ1 a b c d e f g အဲ့ဒါလေးကိုထည့်စစ်ရှင်းတာလားအဲ့ဒါလေးကိုကြတော့ column heading လို့ခေါ်ပြီးတော့1 2 3 4 5 6 7 8 9 10ကိုကြတော့ row heading လို့ခေါ်တယ်အဲ့ဒါနှစ်ခုကိုထည့်စစ်ရှင်းတာလား1 2 3 4 position တာလား a b c d position တာလားအဲအဓိပ္ပာယ်ကဒီခေါင်းစဉ်လေးတွေ position တာလားကျွန်တော် print ထုတ်တိုင်းမှာ position နဲ့ဆိုရင်တော့အမှန်ရှိပဲเนาะဒါလေးတွေကိုတည်ထားဖို့လိုပါတယ်နောက်တစ်ခုက page order ကဘယ်လိုမျိုးတော့မလဲ page order က down then over အဲ down then over တော့မလား over then down တော့မလားပေါ့နော် down then over then down ကျွန်တော်တို့ကနေပြီးတော့ print ထုတ်တဲ့အခါမှာပေါ့နော်ဒါလေးတွေကလည်းအရေးကြီးပါတယ် down then over then down အဲ့ဒါလေးက print တရွက်လောက်ထုတ်ကြည့်လိုက်လို့ရှိရင်ဒီ page order လေးကိုနားလည်တော့မှာဖြစ်ပါတယ်ကျွန်တော်တို့အဲဒီဖင်ကားနဲ့စားထုံးမလားခေါင်းကားနဲ့စားထုံးမလားပေါ့နော် down then over then down အဲ့လိုမျိုးတော့မလားပေါ့နော်အဲ့ဒါလေးတွေကိုလုပ်ကြည့်ပါ set error လေးတွေပါတယ်ဆိုရင် display ပြပေးပါ blank ထားပေးပါအဲ့လိုမျိုးတွေဒါလေးတွေကလည်းအဲ display ဒီသူရဲ့ default အတိုင်းရွေးထားပေးလို့ရပါတယ် comments မှာကြတော့ none ပေါ့နော် comments ကိုကျွန်တော် print မထုတ် comments ကိုများသောအားဖြင့် print မထုတ်တာများတယ်ကျွန်တော်အဲ့ဒီရောက်မလို့ဒီနေရာမှာ none လို့ပဲရွေးထားပေးမယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ page setter အထက်မှာနားမလည်တာမရှိတော့ဘူးလို့ထင်ပါတယ်တကယ်လို့နားမလည်တာရှိရင်လည်းကျွန်တော်ကိုမေးလို့ရတာဗောနော်ကျွန်တော်ကို comment မှာလာမေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်ဒီ page setter ကိုနားလည်တော့ရဆိုရင်တော့ကျွန်တော်တို့ဒီ background ဗောနော် background ထည့်ရှင်နေဆိုရပါဆိုနော်ဒီစာရွက်ဗောနော်အခုဆိုရင်တော့ကျွန်တော်တို့ control p နှိပ်လိုက်တဲ့အခါမှာဒီစာရွက်မှာဆိုရင်အောက်ခံ background မရှိနေဘူးဗောနော်အဲ့လိုဆိုရင်အောက်ခံ backgroundအော်ထဲမဲ့ဆိုရင်ရောဘယ်လိုထည့်ရမလဲကျွန်တော်တို့ရဲ့ဒီနေရာမှာ background ဆိုတာရှိတယ် page layout မှာ background ဆိုတာရှိတယ်အဲ့ background ကိုတစ်ချက်နှိပ်နော် background ကိုတစ်ချက်နှိပ်လို့ရှိရင်ဒီနေရာမှာနောက်ထပ်ဒီ work offline ဆိုတာရှိတယ် work offline ဆိုတာကတော့ကျွန်တော်တို့ဒီ computer မှာရှိနေတဲ့အဲ depth ကိုထည့်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ online ကနေထည့်မဲ့ဆိုရင် please where why we low picture ဆိုတော့ဒါဆိုရင်ဒီ microsoft company ကနေပေးထားတဲ့ background ကိုလည်းတခါတည်းထည့်လို့ရတယ်အဲ့ဒါကြတော့ online ရှိမှရမှာပေါ့နော်ဒီအဲ internet ရှိမှရမှာပေါ့နော် internet မရှိတဲ့ညီကိုမောင်နှမတွေကြောင်သူကြောင်သားတွေအဲ့ဒီအသုံးပြုတဲ့လူတွေကကိုယ့်ရဲ့ computer မှာရှိတဲ့ဓာတ်ပုံကိုလည်းထည့်လို့ရတယ်နော်အဲ့မှာသူက insert picture မှာ၃မျိုးပေါ်ပေးတယ် from a file ဆိုတာ computer ထည့်ကနေပြီးတော့ from a file computer ထည့်ကနေပြီးတော့
ปงเทได้หายเป็นอิมเมจไซส์เย OneDrive พัฒนาเย่เราอ่ะบลูปงนั้นมีอะไรบ้างเนาะอุมาไซส์เป็นไซส์เป็นมาชาไลเมย์background บ้างเนาะ background GROUND ground background รูปแบบเราย้ายชาไลเมย์ background มาส่วนตัว create command มาสิ่งพิมพ์ create command create command สุราจารอ create command สุราจารอกูต้องรู้ยากเลยบ้างเนาะออนไลน์มาตัว create command only แบบตัวจับเป็นจะไปดูมาพี่ป่าเลยเนาะแกด่าส่วนเราไอ้เนี่ยมาจังหวะแบ็กกราวน์ตะคุกคุกปะเนาะด่านำมุ่งหน้าเนี่ยเนี่ยเราดับมาเลยเนาะดีแบ็กกราวน์พี่เบียดีดีฮาเล่ปะเนาะดีแบ็กกราวน์เล่ก็จังหวะอินเสิร์ตเทปไลน์อินเสิร์ตเทปไลน์ได้ขามาจ้ารอจังหวะไอ้เนี่ยมาตัวกัมเบอร์พายสุราเปียวเลยปะเนาะสวิตเซอร์แลนด์วอลเปเปอร์และสวิตเซอร์แลนด์วอลเปเปอร์ปะเนาะดีพายเลียไอ้มากัมเบอร์พายพร้อมไปกันเนี่ยนี่แบบกำบัลลูมาเลย Windows Media File JPEG File บางอย่างบ้านเราไอ้ที่มา Windows B มาอันนี้มีสิบานะไอ้ที่อาจารย์ว่าที่อินดัชชินพ่อแม่ Windows B มาชิมะแล้ว JPEG ยังที่ JPEG portable PNG บ้านเนาะ portable Network Graphics portable Network Graphics PNG filePNG ไฟล์โอ้สแลมแม่โอเคนี่มันเนาะ PNG ไฟล์โอ้สแลมแม่โอเคนี่ไอ้มาเอร่าเลยเดี๋ยวจะขาดเลยจ้าโอ้เร่ไลน์เซมเปียมุ่งเลยจ้าโอ้มาพ่อแม่พี่น้องเราเซมเปียลูกชิ้นจ้าโอ้รู้อ่ะนี่บิดอออฟไลน์ตรงนู้นเลยอ่ะออฟไลน์สุดอ่ะจ้าโอ้จ้าโอ้รู้อ่ะนี่บิดอที่นี่อะไรมากูมาชีเดปิชาเล่ปะเนาะกูมากูยังกูมีด้าที่มาชีเนี่ยปิชาเล่เด็กผมโอ้จ้าสวีทเทลไลน์มันดีกว่าปิชาเล่พี่ปีปะเนาะอินสตาเน็ตเทลไลน์ด้าส่วนงั้นเจ้าเอเซทมาดีแบ็กกราวด์เลยเอาเว้นตัวมาพี่ป่าเลยเนาะก็ดามันเจ้ารู้ว่าดิพี่มาอ๋อเจ้าปอลาปอเนาะมาปอบางอย่างสุดเจ้ารู้ว่าอย่าปริ้งปริ้งทั่วเด็กเข้ามาจ้าเราดูว่ามาปอบียาเบนเนี่ยดูว่าที่อ่ะเล่าเด็กเข้ามาแบ็กกราวด์นี่เนี่ยดูว่าล้อเสียทีเบตัวเราพี่ป่าเลยอ่ะเรื่องมันเข้าไปเนี่ยเจ้ารู้ว่าเดชานี่เล่นเลยเนาะเจ้ารู้ว่าดีปริ้งทั่วเด็กเข้ามาแบ็กกราวด์โพซิชันเนี่ยใช่ไหมบลูมิโอโลอามเลยปะเนาะปริ้งทั่วเด็กเข้ามาแบ็กกราวด์ดีนี่มาโพซิชันเนี่ยใช่ไหมเนาะจังหวะดีนี่เนี่ยตัวลุ่มยาวจังหวะถ้าดีเอเซมาโลเด็กเข้ามาแบ็กกราวด์นี่เนี่ยโพซิชันโลด้าที่อาร์ลับพี่ป่าเลยดังนั้นดีแบ็กกราวด์ที่ด้านเนี่ยฮะมลูจันโอมลูจันโอใช่ไหมพี่ปุ่มพี่นี่ก็จะรอเดลี่แบ็กกราวด์ในไปยามเนาะเดลี่แบ็กกราวด์ในไล่ด้านเนี่ยตัวพี่เอาตัวมาพี่ป่าเลยดังนั้นดีปริ้งทั่วเด็กเข้ามาดีสายนักเข้ามาposition เนี่ย background ของบลูมิโอเทลูยาเลยสิรออินสตาก็ตัวไปยามาพี่ป่าเลยอินสตาการ์นี่บิดออินสตาการ์นี่บิดอไอ้มาพิชาเนาะพิชามาส่วนคอมพิวเตอร์มาชีเดพิชาสิรอ this device ก็ยูไปยามะไอ้เทมาดีพิชาเลยปอนเนาะนมูนาอันนี้เนี่ยเทไล่ป่ะมั้ยพี่มาเว้ยจรเรา size โหลดได้อันนี้ถ้าเลยเดี๋ยวจรเราเปลี่ยนไปเลยอ่ะดิเหมียวชุบเลยอ่ะแชร์เลยอ่ะไอ้เหลียวไม่เหมาะปุ๊บเนี่ย crop โหลดเลยอ่ะ crop โหลดขึ้นเนี่ยส่วนอ๋อบลูโหลดอ่ะแหละทีนี้มา crop สิราชีเดကျွန်တော်ကရှုံးတာရှက်တာမဟုတ်ဘဲနဲ့ပုံမှန်အနေထားကိုပဲကျွန်တော်ကဒီ crop လေးကိုပဲလုပ်လိုက်တာပေါ့နော်ဒီလိုမျိုးလေးတွေဖြစ်ပါတယ်ဒါကြတော့ background အနေနဲ့လည်းအသုံးပြုလို့ရတယ်ပေါ့နော်ကြက်တာဆိုရင်တော့ကျွန်တော်က enter ခေါက်လိုက်တာလည်းရတယ်ဒီလိုမျိုးလွတ်တဲ့နေရာတစ်ချက်ထောက်လိုက်ပေါ့နော်ပြီးရင်တော့ကျွန်တော်ကဒီကောင်လေးကိုအောက်ကိုပို့မယ်ဆိုရင်ရောဘယ်လိုပို့လို့ရလဲပေါ့နော်ဒီစာသားရဲ့အောက်ကိုပို့မယ်ဆိုရင်ကျွန်တော်ကနေပြီးတော့ပို့လို့ရပါမလားပေါ့နော်ကဲဒုမဟောကျွန်တော်တို့ကဒီဟာလေးကိုကျွန်တော်တို့တွေနောက်ထပ်တနည်းပေါ့နော်နောက်ထပ်တနည်းကဘာတွေလုပ်လို့ရလဲဥပမာကာလာတွေထည့်လို့ရတယ်အမျိုးမျိုးပေါ့နော်အဲဒီပုံစံလေးတွေအသုံးပြုလို့ရတယ်correction မှာရောကျွန်တော်တို့လင်းလို့ရတယ်အဲပြီးရင်မှောင်ပေးလို့ရတယ်ဒီလိုမျိုးလေးတွေပေါ့နော်ပြင်ပြင်လို့ရတယ်ပြင်ပြင်လို့ရတယ်နောက်ထပ်လုပ်လို့ရတာကတော့အများကြီးရှိပါတယ်ဒီမှာ effect တွေထည့်လို့ရတယ်ဒီလိုပုံစံမျိုးလေးတွေတုံးပေးလို့ရတယ်เนาะပြီးရင်ဒီနေရာမှာဆိုရင်တော့အနှဲရောင်ရွေးလိုက်တယ်ပဲဒါအောင်ကျွန်တော်တို့က picture border လေးတွေကိုထပ်ပြောင်းမယ်ဆိုရင်ပြောင်းလို့ရတယ်နောက်ပြီးတော့ picture effect လေးတွေကိုလည်းအမျိုးမျိုးပြင်ပြင်လို့ရတော့ဗောနော်အာဒီလိုမျိုးလေးပြင်ပြင်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ change picture ဆိုတာလေးရှိတယ် change picture ဆိုတာကကြတော့ဒီ picture လေးတွေပြောင်းတဲ့ဟာလေးဗောနော် change picture ပြီးဒီ picture မလို့ဆိုရင်change picture လောက်လိုက်ဒီအခုကျွန်တော်တို့ရဲ့ format အသုံးပြုထားတဲ့ဟာကိုမလိုချင်တော့ဆိုရင် reset picture လောက်လိုက်မယ် reset picture ဆိုရင်သူရဲ့ original အတိုင်းကိုရရှိလာမှာဖြစ်ပါတယ်เนาะနောက်တစ်ခုကဒီနေရာမှာ chrome မှာလည်းကျွန်တော်တို့ကလိုချင်တဲ့ site တွေကိုဒီမှာရွေးပေးလို့ရတယ်
อุ้มาจีโน่อะเดลมาเปลี่ยนลูจีนะสบายเลยเนาะเดลมาสระวันจับกี่คงไลเนาะเปลี่ยนวันจับกี่คงเนาะอันนี้อะมาจีโน่อะอันนี้อะมาเดลมาที่ชินเนาะสุยาบาดอ่ะพอมาเลยเดลมาที่ชินเนาะวันเนาะดัชเนี่ยที่กองเล็กอะดูว่าเดลมาเปลี่ยนมาพี่เป็นเนี่ยดูว่าบลูพี่ตาพี่ลาเลยสระพอมาเดลมาเอามาเดลมามาพี่เราปะเนาะอันนี้มีอะชัวดามะจีโน่ลูจีน่าอุมาอปอมาตรงเลมาส่วนอปอมาตรงเลมาส่วนดีเอามาเลยตรงเลมาลูจินนะปะเนาะตรงเลมาลูจินนะเนาะดาแม้เอามาตรงเลมาย้ายไล่ได้คํามาจ้ะอปอมาตรงดาตมะ46สุบิแล้วปอเลยอะถ้าจ้ะเราจนเราดีไซส์มาตั้วเปลี่ยนอ่ะเนาะดีไซส์มาส่วนบาดิชื่อเลยสรเราจนเราว่านี่พี่รอลอลอเยลอแอสเปคเรชั่วก็ผิวอ่ะมั้ยปอเนาะลอแอสเปคเรชั่วก็ผิวมาจนเราดีเนี่ยมา3ย้ายมั้ยပြန်ရင်ဒီနေရာမှာလဲ3ရိုက်မယ်ပေါ့နော်အဲ့လို့ဆိုရင် low aspect ratio ကိုဖြောပြီးမှဒီနေရာမှာအဲကိုလိုချင်တဲ့လက်မကိုရိုက်ထည့်လို့ရမှာဖြစ်ပါတယ်ဒါကြတော့ chronic pattern တဲ့ဟာလေးပေါ့နော်ပြန်ကျွန်တော်တို့ rotate လုပ်လို့ရတယ် rotate rotation လေးတွေကိုကဘယ်လို rotation လေးတွေအသုံးပြုရှင်လဲ more rotation မှာလဲဝင်ပြင်လို့ရတယ်ပီရှာလေးအောက်ရှိမယ်အဲပီရှာဖက်ရှိမယ်ပီရှာပေါ်တာเนาะပီရှာပေါ်တာကတော့ကျွန်တော်ခုနဒီကဒီဇိုင်းတစ်ခုကိုယူမယ်ပြီးမှပီရှာပေါ်တာလေးတွေမင်းကြိုက်နေတဲ့ပီရှာပေါ်တာလေးတွေကိုယူမယ်ပေါ့เนาะအဖက်လေးတွေကိုအများကြီးအသုံးပြုရှင်နေဆိုရင်ဒီအောက်မှာလေးအဖက်တွေအများကြီးရှိပါတယ်နော်ကြည့်ရပြီနောက်ထပ်တစ်ခုကကြတော့ကျွန်တော်ဒီအဲဒီဓာတ်ပုံနဲ့ပတ်သက်ပြီးတော့ပေါ့နော်နောက်ထပ်ဗားဒီကျန်သေးလဲဆိုတာ remove background ဆိုတာရှိမယ်နော် remove background automatically remove unwanted portions of the picture ဒါကြတော့ background ဖြတ်တဲ့ဟာပုံစံမျိုးပေါ့နော် background ဖြတ်ဖို့အတွက်သူက remove background ဒါလုပ်ပေးတာပေါ့နော်ဒါ photoshop လောက်တော့သူကအဆင်ပြေမှာမဟုတ်ဘူးသူကဒီအဲဒီကောင်လေးကကြတော့ဓာတ်ပုံပြင်တဲ့ software မဟုတ်ဘူးဆိုတော့တွေ့ပါနော် keep changes လုပ်လိုက်။ဩဒါဒါမျိုးလေးတွေဒါကကြတော့ background ကိုအလွယ်တကူဖြတ်တဲ့ဟာလေးပေါ့နော်ဒီဓာတ်ပုံမှာ background ပါလာတယ်ဆိုရင်ဖြတ်တဲ့ပုံစံမျိုးဒီသင်ခင်းစာနဲ့ပတ်သက်ပြီးတော့လေနောက်ထပ်video တွေမှာဆက်လိုက်ပြီးတော့ရှင်းပြပေးအောင်မှာဖြစ်ပါတယ်။ဒါဆိုရင်ဒီ background နဲ့ပတ်သက်တဲ့ဟာလေးဥမာကျွန်တော်တို့ကဒီနောက်မှာထားရှင်းတယ်ပေါ့နော်။အဲဒီနောက်မှာထားရှင်းတယ်ဆိုရင်တွေ့ပါကျွန်တော်တို့ကဒီအနေထားပေါ့နော်တခုခုမှထားလိုက်မယ်ဒီနားလေးမှာဆိုရင်ဒီနားလေးမှာပြီးမှပဲ control p control p နေတဲ့အခါမှာဒီလိုမျိုးပေါ်နေမှာဖြစ်ပါတယ်နော်ကြည့်တာဆိုရင်တော့ဒီသင်ခင်းစာကတော့ဒီလောက်ပဲနော်ဒီသင်ခင်းစာကိုနားမလည်တာရှင်းရင်ကျွန်တော်မေးမြန်းလို့ရပါတယ်နောက်ထပ် video သင်ခင်းစာပိုင်းမှာပြန်လည်ဆုံတွေ့ရပါမယ်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခင်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မဲ့ဆိုရင်တခြားသောသင်ငယ်ချင်းတွေအတွက်မျှဝေပေးခဲ့ပါဦးနော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ